Alo ming la ba. Chano na me aro Father Paul Duja SJ phit par de. Jesu tin kai win Yohana ba phit par de. Chano mwe ya sa ti mi aro Kachin pi ne Hope myo phit par de. Di mi to a win ne apha u te win lo tha ma we paw la de sa lo tha myaw ta le phit par de. Di chano vocation o byan pi lo ma thong da chi ya me so lo shin The religious life net, diocesan life go, fitting and go, Tama Uzong Tilayao, Jeshu Ting and go, we move to where, Yuche Biroma, Songchakera, Chapare. The general vocation of Yamiro Sansitido, Palo Savings are the layers or the Yahanova Pilar Kama. No, Kuni Lo Adalu, Pobiroma, Kuni Name, Surahao, Yongji Biroma, Yahanova. ဖြစ်ပေါ်ရန်အတွက်စတင်ပြီးတော့မှခြေလမ်းပြုကြိုးစားအထောက်ရင်းနဲ့ရဟန်းတစ်ခါကိုရရှိခံရခဲ့တာဖြစ်ပါတယ်။ဟုတ်ငယ်စင်ကာလကလေးကနော်တငယ်ချင်းလေးတို့ကုညီရတာနော်ဘေးပါဝန်ကျင်ကိုကုညီလိုက်ရတယ်ဆိုလို့ရှိရင်စိတ်ထဲမှာပီတိရဖြားပြီးတော့မှပျော်ရွှင်ခဲ့တဲ့အချိန်တွေရှိတယ်။ဒါကြောင့်မို့လို့ရဟန်းတစ်ပါးအနေနဲ့နော်ကုညီလိုအပ်နေတဲ့လူတွေအားနေနေတဲ့လူတွေကုညီရေးမှာတော့လကောင
ှိခံယူခဲ့တာဖြစ်ပါတယ်။ဘုရားရှင်ရဲ့ခေါ်လိုခြင်းကိုရရှိခံယူခဲ့တာဖြစ်ပါတယ်။ဒီလူငယ်မောင်မယ်ဒီကျေးရွှေတင်ကစိတ်ဝင်စားတယ်ဆိုလို့ရှိရင်လူငယ်မောင်မယ်အားလုံးကိုလည်းလည်းနဲ့ကြိုးဆိုပါတယ်။နောက်ပြီးတော့မှခေါ်လိုခြင်းကိုနောက်ပြီးတော့မှဆန်းစစ်လို့ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ဘုရားရှင်ကောင်းချီးပေးပါစေ။